အားလုံးမင်္ဂလာပါကျွန်တော်တို့တွေဂရက်ဖစ်ဒီဇိုင်နာတယောက်အနေနဲ့ရည်ရွယ်ချက်တည်တော်မယ်ဆိုရင်အရင်ဦးဆုံးဂရက်ဖစ်ဒီဇိုင်အကြောင်းကိုတေချာသိရှိထားဖို့လိုပါလိမ့်မယ်ဂရက်ဖစ်ဒီဇိုင်ဆိုတာကြော်ညာတွေမဂဇင်းတွေဒါမှမဟုတ်စာအုပ်တွေထဲမှာစာသားနဲ့တက်ပုံတွေကိုပေါင်းစပ်တဲ့အနုပညာရဲ့ဒါမှမဟုတ်ကျွမ်းကျင်မှုပညာရဲ့တစ်ခုပဲလို့ဆိုတာပါတယ်ဂရက်ဖစ်ဒီ
long-wa twenjin pine ni bu lu ba de. Graphic design ku pong pho phan di de ka ma pong nui lu at la de lo sa ri le lu at la ba de. Di niya ma graphic design a tong cha so wa ri de ka ma dat pon bai san ya pyu pyan phan di bu ne special efforts a thu pyu lo chet ri phan di bu a twat a kaung thong so wa ko ti si da bu lu la ba bi. Da ha chanar lo akhu sa tin tin ja twa ja me Adobe Photoshop wa phit ba de.Photoshop ပညာရပ်က1989ခုနှစ်မှာ Thomas Knoll နဲ့ John Knoll လို့ခေါ်တဲ့ American ညီကိုနှစ်ယောက်ကြောင့်စတင်ဖွံ့ဖြိုးတိုးတက်လာခြင်းဖြစ်ပါတယ်။သူတို့ညီကိုနှစ်ယောက်ကဒီ Photoshop အတွက်ဖြန့်ဖြူးရေးလိုင်စင်ကို1988ခုနှစ်မှာ Adobe စနစ်တွေနဲ့ပေါင်းစပ်ပြီးစတင်ရောင်းချခဲ့ကြပါတယ်။ Thomas ဟာ Michigan တက္ကသိုလ်ရဲ့ပါရဂူဘွဲ့ကောင်းသားတစ်ယောက်ဖြစ်ပြီးတော့သူ့ရဲ့ Macbook Plus ကွန်ပျူတာပေါ်မှာ Grayscale ပုံတွေကိုပြသဖို့အတွက်ဒီ program ကိုစတင်ရေးသားခဲ့ခြင်းဖြစ်ပါတယ်။Adobe Photoshop ဆိုတာပါလေ Adobe Photoshop ဆိုတာအရိုးရှင်ဆုံးပြောရရင်ဓာတ်ပုံတွေကိုပြုပြင်မှုမနဲ့ဆိုရဲတခုပါနောက်ပိုင်းကာလတွေမှာတော့ Digital Painting လို့ခေါ်တဲ့ရုပ်ပြကတ်တုံးဆန်ဆန်ဖန်တီးမှုတွေပါ Adobe Photoshop နဲ့ဖန်တီးရေးဆွဲလာကြပါတယ်ကျွန်တော်တို့ Computer Display တွေက Raster Type တွေပါ Raster ဆိုတာက Pixel လို့ခေါ်တဲ့သေးငယ်တဲ့အမှုအမွှားလေးတွေနဲ့ပေါင်းစပ်ဖြစ်ပေါ်လာတဲ့ရုပ်ပုံမြင်ကွင်းစနစ်တခုပဲဖြစ်ပါတယ်ကျွန်တော်တို့အသုံးပြုနေတဲ့ဖုန်းကင်မရာတွေ Digital ကင်မရာတွေနဲ့ရှိုက်ကူးလာတဲ့ဓာတ်ပုံတွေမှန်သမျှဟာ raster type တွေပါ။ဘယ်ဓာတ်ပုံမဆို pixel အမှုံလေးတွေနဲ့ဖွဲ့စည်းရတာဖြစ်ပြီးတော့ pixel များလေလေရုပ်ထွက်ကြီးလေလေဖြစ်ပါတယ်။ pixel နည်းတဲ့ပုံတွေဆိုရင်တော့ရုပ်ထွက်ကဝါးနေပါလိမ့်မယ်။ဒါကြောင့်မို့လို့ပုံကြီးကြီးလိုချင်တဲ့ pixel များများရှိနေဖို့လိုအပ်ပါလိမ့်မယ်။ Adobe Photoshop ကိုအသုံးချတဲ့နေရာမှာဓာတ်ပုံပြုပြင်ခြင်းနဲ့ design ဖန်တီးခြင်းအတွက်ဆိုပြီးတော့နှစ်မျိုးကွဲသွားပါတယ်။ဒီနှစ်မျိုးဟာတူမလိုလိုနဲ့ကွဲပြားပါတယ်။ဓာတ်ပုံပြုပြင်ခြင်းမှာ photo editing နဲ့ photo retouching ဆိုပြီးတော့နှစ်မျိုးထပ်ပြီးကွဲသွားသလိုပဲ design ဖန်တီးခြင်းမှာလည်း raster type နဲ့ vector type ဆိုပြီးနှစ်မျိုးထပ်ပြီးကွဲသွားပါလိမ့်တယ်။ဒါပေမဲ့ vector type ကတော့ Adobe Photoshop မှာလုံးဝဖန်တီးလို့ရမှာမဟုတ်ပါဘူး။ Okay ဒါကတော့နောက်တစ်ခုပေါ့နော်။ဒီတော့အခု Adobe Photoshop ကိုကျွန်တော်တို့ computer တွေမှာစတင်အသုံးပြုတဲ့သူ့ install လုပ်ပြီးပို့လို့လာပါပြီ။ဒီကနေစပြီးနောက်ထပ်သင်ခန်းစာမြောက်များစွာအတွက်ကျွန်တော်တို့ MIGD ရဲ့ online graphic design သင်တန်းကနေတစဉ်ဆက်ပြီးလေ့လာသင်ယူသွားနိုင်မှာဖြစ်ပါတယ်။အဆုံးထိလေ့လာကြည့်ရှုပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ။